သားကိုဘလို့ချစ်ပလဲဆိုတော့တစ်ချက်ရှိုးလိုက်ပါဒါကတော့ဝက်သားကိုရတာနေရတာဖြစ်ပါတယ်အဲ့တော့အမွှေးကျင်ထောက်တာဖြစ်ပါတယ်ဂျင်းတီတိုဖြူစပလင်းငေကောအဲ့တော့ချက်တော်နေကျွန်တော်ချမ်းပြီးတော့ထဲမှာဖြစ်ပါတယ်ဟုတ်တယ်ပါပြီပြီးတော့ကျွန်တော်ဝက်သားအရင်ထဲမှာဖြစ်ပါတယ်ဒါပေါ့ဝက်သားအရင်လုံးမှာဖြစ်ပါတယ်ဝတ်သားနားလာပြပါတယ်ဝတ်သားနားလာပါကဲကျွန်တော်ကဒီလိုနေထားပြီးလို့ရှိရင်โอเคဒီလိုခွက်တဲ့ကတ်တော့ပါမယ်ဟိုစီတဲ့ပါမယ်ဒီကြောက်စီတဲ့ပါမယ်ဒါကြောက်စီတဲ့မှာပြပါတယ်ကြောက်ပါကြောင်ပြောင်းလာပြီဒီလိုလေးဖြစ်လာပြီဆိုရင်မူးကျင်ထည့်ပါမယ်ပြင်းပြီဆိုရင်ဝတ်သားပြတ်တယ်နော်ပြီးတော့ကျွန်တော်တို့ရေထည့်ပါကြနော်ကဲဒီလိုလေးဖြစ်ပါပြီပြီးတော့ကျွန်တော်အိုးလေးပြောင်းပြီးပေါင်းအောင်ဖြစ်တယ်ကဲပေါင်းထားပါပြီချစ်ရှိုးလိုက်ပါโอเคပေါင်းထားတာပြောပါလေကဲပေါင်းရမှာကျွန်တော်ရဲ့အသက်ဆွဲကျက်တော်ဖြူအဲ့လိုလေးထည့်ပြီးပေါင်းပါမယ်ပြီးတော့ကျွန်တော်တို့ကျက်တော်လည်းထည့်ပါမယ်ရန်ကိုကောင်းနေပါပြီဟိုသားရန်ကိုကောင်းနေပါပြီရန်မွေးကျင်တော့လည်းတစ်ခွဖြစ်ပါပြီကဲပြီးတော့ပြီ